ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့ဆောင်းပါးကတော့ရဲတေဇရေးသားတဲ့တူမောင်ကြီးတာဝနဲ့တော့ခတ်ပြီးဆိုတဲ့ဆောင်းပါးလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်တာဝတို့ကဥဥတ္တမနာမည်မှာတင်မှားတာမဟုတ်ပါဘူးရခိုင်ဌာနီတိုင်းရင်းသား9မျိုးရေးတော့လဲမှားတာပါပဲပထမကြီးညာချက်မှာဆရာတော်နာမည်မှားတယ်မျိုးခမီးဆိုပြီးမျိုးဆိုတာခမီလိုလိုခမီဆိုတာမျိုးလိုလိုမျိုးနဲ့ခမီကအတူတူပဲလိုလိုနဲ့ရေးတယ်ရခိုင်ဌာနေတိုင်းရင်းသား9မျိုးကိုလည်းကမန်တိုင်းရင်းသားကိုခြံခဲ့တယ်အဲ့ဒါနဲ့ဒုတိယကြီးညာချက်ထပ်ထုတ်တယ်မျိုးကတက်တက်ခမီကတက်တက်ဖြစ်ပေမဲ့စုစုပေါင်း6မျိုးပဲရှိနေသေးတယ်ကမန်လူမျိုးမပါလာပြန်ဘူးရခိုင်ပြည်နယ်မှာဌာနေတိုင်းသား9မျိုးရှိပါတယ်တရခိုင်နှစ်ခမီ3ဒိုင်းနဲ့ခေါ်တက္ကမ4မျိုး5တက်6မရမာကြီး9ကမန်ဆိုပြီးရှိပါတယ်ပြောချင်တာကမောင်မျိုးချစ်တို့မမျိုးချစ်တို့ရဲ့ဆရာကြီးကိုတိုင်ကတိုင်းသား135မျိုးသာအော်နေတာအဲ့ဒါကဘာရီမန်မသိတာပါပဲအလို့ရနေရမယ်လို့မဆိုလိုပါနဲ့တိုင်းပြည်အဆင့်ကြီးညာချက်ထုတ်တဲ့နေရာမှာပြည်နယ်တစ်ခုကိုအလေးအနက်တဝန်လွာပါတဲ့နေရာမှာတော့တည်တည်ချာချာလှုပ်တင်နေထင်တာပဲအထူးသဖြင့်တိုင်းရင်းသားစီးလုံးညီညွတ်ရေးကိုဥထိတ်ထားဘာညာအော်နေတဲ့သူတွေမို့လို့မှန်နေတင်တာပါပြောမရဘူးနောက်တစ်ဆောင်ထပ်ထုတ်ခြင်းထုတ်နေဦးမှာအချီနေကတူမောင်ကြီးတာဝနဲ့တော့ခတ်နေပြီကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်မြမပြည်သူပြည်သားအပေါင်းကိုဗစ် NAR မှအမြန်ဆုံးကင်းဝေးနိုင်ကြပါစေ